အခွင့်အလမ်းချာနေမှာတဆင့်ခေါ်ယူနေသောလစာ၄သိန်းမှ၅သိန်းကြားအလုပ်အကိုင်များရွှေပလင်အမှတ်30ခွန်ဟန်တာဝရီလန်ကမာရွတ်မြို့နယ်ရန်ကုန်မြို့ဖုန်း39945189မနက်9:00နာရီမှညနေ4:00နာရီအတွင်းဆက်သွယ်ရန်ရန်ကုန်မြို့ရင်းရှိရွှေပလင်ဆိုင်များမြမကုံရီလန်ဘူကလေးကမုံပွင့်ရတနာလန်မြောက်တကုံပင်လုံစီတီမော်တောင်တကုံတောင်မြောက်လမ်းစုံနှင့်တန်လျင်စီတီမက်တို့တွင်တာဝန်ထမ်းဆောင်ရန်ကက်ရှာလစာ၄သိန်း2000ခွဲမှ9သိန်းခွဲကြားအထက်တန်းအောင်ကျောင်းကိစ္စကင်းရှင်းသူဖြစ်ရမည်ကွန်ပျူတာအခြေခံတက်ရမည်ကဏ္ဍသင်္ချာအခြေခံပိုင်နိုင်ရမည်ပြုံးရှင်တက်ကြွချိုးသားမှုရှိရမည်လူမှုဆက်ဆံရေးအထူးကောင်းမွန်ရမည် CV ဖောင်ကိုဗိုက်ဘာမှတစ်ဆင့်လျှောက်ထားနိုင်ပါသည်3994518999လူကိုယ်တိုင်လာရောက်လျှောက်ထားလိုပါကအမှတ်30ခွန်ဟန်နာဝရီလန်နှင့်ဗဟိုလန်တောင်ကမာရွတ်မြို့နယ်တွင်လာရောက်လျှောက်ထားနိုင်ပါသည်တယ်လီလင့်ကုမ္ပဏီလီမိတက်မှဝန်ထမ်းခေါ်ယူနေပါသည် HRN Operation Manager လစာညှိနှိုင်းကက်ရှာ3သိန်းမှ4သိန်းခွဲကြား Sales Operator 4သိန်းခွဲ Sales Marketing 4သိန်းခွဲ Sales Drive 4သိန်းခွဲလစာအပေါင်း Sales Incentive for Marketing Department အလုပ်ပိတ်ရက်တစ်လ4ရက်နားရက်အပြင်အပေါင်း Public Holiday Double OT အပေါင်းလက်ထပ်ခွင့်ဖခင်ဖြစ်ခွင့်မီးဖွားခွင့်များခံစားခွင့်ရှိပါသည်စိတ်ဝင်စားပြီးလျှောက်ထားလိုပါက CV ဖောင်ဓာတ်ပုံမှတ်ပုံတင်မိတ္တူတကောင်စီမိတ္တူတို့နှင့်တကွ Viber Only 3991866681သို့မဟုတ်တယ်လီလင့် COLTTHR@gmail.com သို့ပေးပို့လျှောက်ထားနိုင်ပါသည်အင်တာဗျူးအတွက် shortlist အရွေးချယ်ခံရသူများကိုသာပြန်လည်အကြောင်းကြားပေးသွားပါမည် Office လိပ်စာအမှတ်19လေးလွာကန္နမာ6လမ်းယူဇနာပလာဇာအနောက်ဘက်တာယာကုန်းရပ်ကွက်မင်္ဂလာတောင်ညွန့်မြို့နယ်ရန်ကုန်တိုင်းဒေသကြီးမူတုံမောင်မောင်ကုမ္ပဏီလီမိတက်မှဝန်ထမ်းခေါ်ယူနေပါသည် Sales Staff ကားရှိုးရုံးကြားမှ2ဦး Requirement တက္ကသိုလ်တက်ရောက်စေသို့မဟုတ်ဘွဲရရှိပြီးသူဖြစ်ရမည်အသက်30နှစ်အတွင်းဖြစ်ရမည်ကားရှိုးရုံးအတွေ့အကြုံအနည်းဆုံး1နှစ်ရှိရမည် Microsoft Word Excel အခြေခံအသုံးပြုနိုင်သူဖြစ်ရမည်ဆက်ဆံရေးကောင်းမွန်၍ရုပ်ရည်အသင့်အတင့်ရှိသူဖြစ်ရမည်အလုပ်ချိန်မနက်8နာရီခွဲမှညနေ9နာရီအထိပိတ်ရက်တစ်ပတ်တစ်ရက်ပိတ်ပါတယ်အလုပ်နေရာသူဓမ္မလမ်းမ9လမ်းမှတ်တိုင်မြောက်ကလာပါမြို့နယ်လစာ3သိန်းခွဲမှ4သိန်းခွဲအထိတူဆန့် CV email hr@mudomamau.com Viber 39999993 My Hay Coffee House တွင်တာဝန်ထမ်းဆောင်ရန်အောက်ပါရာထူးများအမြန်အလိုရှိသည် Coffee Bar Supervisor ကြားတဦးစားတောက်ဆိုင်တွင် Coffee ပိုင်းလုပ်ငန်းအတွေ့အကြုံ9နှစ်အထက်ရှိရမည် Coffee Stock Waste Quality Control ပိုင်းလုပ်နိုင်ရမည်လစာ9သိန်းအပေါင်း Service Money အပေါင်း Duty Fee အပေါင်း Transportation Allowance တပတ်တရက်နာနေ့လယ်စာအပေါင်းကားကအပေါင်းရက်မှန်ကြီးရှောက်ထားလိုပါက Update CV ဖောင်အား Viber Number 3995532323သို့ပေးပို့လျှောက်ထားနိုင်ပါသည်အသေးစိတ်သိရှိလိုပါက3995693435သို့ရုံးချိန်အတွင်းဆက်သွယ်နိုင်ပါသည်အမှတ်83မြင်းဆောင်ကာကြီးပြည်ထောင်စုရိပ်သာလမ်းပြည်လန်းအနောက်ရပ်ကွက်ဒဂုံမြို့နယ်ရန်ကုန်မြို့အမှတ်43ကာကြီးအင်းရမြိုင်လန်းရွှေတောင်ကြားဗဟန်းမြို့နယ်ရန်ကုန်မြို့နောက်ထပ်လည်းဘလို့အလောက်ကိုင်းခွင်လန်းကောင်းတွေကိုတင်ဆက်ပေးရအောင်မလဲဆိုတာဒီဗီဒီယိုလေးရဲ့ comment box ထဲမှာ comment လေးရေးပေးခဲ့ကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်